ဆနာပြသူတွေကိုစစ်တပ်ဆေးလွှတ်ပြီးထိန်းချုပ်မယ်ဆိုတဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့ပြောဆိုမှုကိုလက်မခံကြောင်းအမေရိကန်ကာကွယ်ရေးဝန်ကြီးမတ်အက်စပါကအတိပေးပြောကြားလိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်အနေနဲ့လက်ရှိဖြစ်ပေါ်နေတဲ့စူးပူအောင်ကြွမှုတွေအပေါ်စိတ်ပျက်နေပြီးအကြမ်းဖက်မှုတွေပါလျှော်နှောလာတာကြောင့်ပြီးခဲ့တဲ့ရက်ပိုင်းကသူ့အနေနဲ့အခြေအနေ
American Outlook to Okra Nancy Pelosi ga bigane boudawune ga job flight yin ne patatbi sanna pya du ri ne atu dabon atu twae yai khe ga ngain nyan soa ne sanna pya ni de pi du ri ko thauk khan ne anine yin yin ni ni nau sat khe ba de American Outlook to Okra Nancy Pelosi ha lat shi American Donald Trump ye atai khan tu u phit pi thamp nyat de khong saung tu u phit jaw ja ba de American Tamara Hong Barack Obama ko dai ga Nancy Pelosi ko American ပြည်အောင်စုအတွက်အန်ပွဲအမျိုးသမီးခေါင်းဆောင်တူအဖြစ်ချီးကျူးပြောဆိုမှုပြုလုပ်ခဲ့ပူပါတယ်။